စက်သွေးရေးတန်တာရွေးချယ်ခံထားရတဲ့နော်ဝေခြေစိုက်တယ်လီနော့ကုမ္ပဏီဟာစက်ပစ္စည်းတွေကိုတက်ဆင်ဖို့အတွက် Ericsson နဲ့ Huawei ကုမ္ပဏီနှစ်ခုကိုရွေးချယ်ဖို့ရှိတဲ့အကြောင်းဩဂုတ်လ23ရက်နေ့မှာပြောဆိုလိုက်ပါတယ်။တယ်လီနော့အနေနဲ့စက်သွေးရေးသုံးပစ္စည်းတွေအတွက်ကုမ္ပဏီ3ခုနဲ့နားလည်မှုစာချုပ်လွှာကိုလက်မှတ်ရေးထိုးထားပြီးအဲ့ဒီတည်းကဆွီဒင်အခြေစိုက် Ericsson နဲ့တရုတ်ကုမ္ပဏီ Huawei တို့ကိုရွေးချယ်မှာလို့ဆိုပါတယ်။With three vendors, Ericsson from Sweden, Huawei from China, and Wipro from India. This is still not finalized deals, and that is why we haven't made any more announcements, just said that we have signed. တယ်လီနော့အနေနဲ့မြန်မာပြည်အတွက်ဝန်ထမ်းထောင်ကိုဓာတ်ရိုက်ခေါ်ယူသွားမှာဖြစ်ပြီးဆက်ဆက်လုပ်ငန်းတွေကနေနောက်ထပ်2ထောင်ကိုခေါ်ယူသွားမှာဖြစ်တဲ့အကြောင်းဒီနှစ်စက်တင်ဘာမှာတော့ဤပညာနဲ့စီမံခန့်ခွဲမှုအဆင့်အတွက်ဝန်ထမ်း25ယောက်ကိုခေါ်ယူမယ်လို့တယ်လီနော့မြန်မာကဆိုပါတယ်။တယ်လီနော့မြန်မာကုမ္ပဏီဝန်ထမ်းတွေအတွက်သင်တန်းဖွင့်လှစ်တင် जा ပြီးတော့မှာဖြစ်ပြီးစတင်ချိန်မှာတော့နိုင်ငံတကာကျွမ်းကျင်ဝန်ထမ်းတွေနဲ့လောက်ကင်ဖို့ရှိပြီးနိုင်ငံရက်ချားကမြန်မာတွေကိုလည်းထိုက်တင်တဲ့လစာနဲ့ခေါ်ယူသွားမယ်လို့ဆိုပါတယ်။ The top management team reporting to us to the top management level. These employees will be the one who are doing the planning and strategy for us so that once we have the license, we are hit ground and running. From the end of this year till the end of 2014, we are recruiting the remaining live operation jobs in accounting, in sales and marketing, in customer service, in HR, all the rest of the function of in the organization. So we have staff who are working with us on day-to-day basis. ဆက်သွယ်ရေးလိုင်စင်ရပြီးရှစ်လအတွင်းလုပ်ငန်းစတင်လည်ပတ်မှာဖြစ်ပြီးတန်တာအနိုင်ရကြောင်းကြေညာပြီး3လအတွင်းလိုင်စင်ရမှာမို့အခုထိတော့လိုင်စင်ရဖို့နောက်မကျသေးဘူးလို့ဆိုပါတယ်။တယ်လီနော့နဲ့အတူတန်တာအနိုင်ရရှိခဲ့တဲ့ဆက်သွယ်ရေးကုမ္ပဏီကကာတာအခြေစိုက်အိုရီဒူးဖြစ်ပြီးရှင်းနှစ်စန်းတွေမှာကုမ္ပဏီနှစ်ခုစလုံးဖုန်းဆက်သွယ်ရေးတွေကိုစတင်မယ်လို့ပြောဆိုထားပါတယ်။